미리 보자 뿌예 따뜻고미 보자 뿌예 따뜻과미해 보자 뿌예 조선라면 따라해 따뜻 미리 따뜻고미 따뜻과미 보자 뿌예 ဘုံကျက်တက်ဖြတ်မှုများနေစဉ်လှုပ်ဆောင်နေတဲ့စကောင်းစီကျင်ဆူကျုပ်ဘူတက်ပူရဲ့ဖနှောင်းတန်ဆူးတဲ့အဲ့ဒါကိုပဲနမိတ်မကောင်းဘူးရေရရချေရမယ်ဘာညာဘောရောအဲ့ဒါလေးပြောလာတယ်တက်ပူအရန်ယုံကြည်ရတဲ့အခါတော့ဘေးမင်းကူတာလို့ခေါ်တဲ့ဘိုးတော်မကြဘုံကြီးမကြအဲ့လူရဲ့အခါတော့ဘေးသမ ्या ကိုလည်းသူကလိုက်လုံတယ်အခုလည်းအဲ့လူကပြောလို့မှုဆာလုံလာတာပဲစေအောင်စုကလှုပ်သမ ्या ရေရာတွေကလည်းအဲ့လူစီကထွက်လာတာများတယ်အခုလည်းလှုပ်ကြံခံရတော့မယ်လို့ပြောလို့အကုန်ခေါ်ပြီးတော့ထောင်းခံနေရတယ်လို့ထိတ်တန်းစစ်ဖို့ကြုံများတဲ့နှီးစက်တဲ့တက်တွင်းသတင်းပေးဖျဲသီးကပြောလာတယ်ဆိုတကယ်ခိုင်ပါတယ်ဆိုစကူပဲလှုပ်ကြံခံရမယ်အခါတော့ပေးခံရတော့သူ့နီးနားမှာရှိသမျှဆွဲစီတော်တာပဲဘုတပူကယုံကြည်ရတဲ့ထိတ်တန်းအရာရှိတွေနဲ့စစ်တိုင်းမှုများအပါဝင် 40 ကျော်လောက်တောင်ရှိတဲ့စစ်ဆေးခံရတာလေမကြပါဘူးနေရာချင်းပြောင်းနေလှုပ်တော့တာပဲ तू यूंगी आज़ो बच्चों की मैं ठोंग उड़ोगा सा न्याज़ों तू यूंगी आलो नीना खोटा रे दूरे टाइम मूरे से बच्चों डे आलों बारे तब उठिया होगा खुरो अड़ों मी लाऊंगी खाने यारी अब ये मी आले मी लाऊंटाई दोन खाने यारी ली अड़ों मी सोड़ा करो शे मारे तू लोग चंख खाया मां जाऊंगी လုံနေရတယ်ဟောခုနောက်ပိုင်းဆိုလို့ရှင်တက်မှုတယောက်ကသူ့ခီးစင်တော်မှာဘသူ့မှာကြိုတင်ပြီးတော့လုံချုံကြီးစီစဉ်ခိုင်းထားတာတွေမရှိတော့အလင်းငိုက်ပုံရှူကွက်ရှူနဲ့အလင်းငိုက်ကိုသွားတော့တာဟိုရောက်မှာပဲသူ့လူတွေကိုစပရိုက်ဆိုပြီးတော့လှုပ်တော့တာပဲအဲ့လောက်ထီကိုဒီကောင်ကကြောက်နေရတယ်အပြင်မီးလောင်တိုက်သွန်းခံထားတာကတော့အဲဒေါင်းစားအာနာသိမ့်ပြီးကလေးကနောက်ရက်ကစတော့တာပဲ အလုံးကလမ်းပေါ်တော့ဆန်နာပြတာကနေစပြီးမီးလောင်တိုက်သူ့ကိုတဆင်ပြီးတဆင်သွန်းလာခဲ့ကြတာတဆယ်နှစ်ခွင့်ထိအောင်ပဲထီတော့ပြောလို့ရတယ်ဒါကြောင့်လဲရှမ်းမြောက်တဆယ်နှစ်ခွင့်စစ်စင်ကြီးကစတင်ကြတဲ့လာခဲ့တဲ့အရာကသူ့အာကုတ္တရိတ်ကိုခိုးလုံမိတဲ့သူတွေတိုင်းအသေးဆုံးနဲ့တေပြီးတော့ခံရတာလေအဲ့ဒီမှာပဲကြောက်လန့်ပြီးတော့ကြောက်ကြောဘယ်ရာကြောမုံလုံးကြီးပေါ်စတဲ့အာကုတ္တဖြည့်
ီးတော့တရားဝင်စာထုတ်ခိုင်းထားတဲ့ဟာလေနော်ကောလာဟာလမဟုတ်ဘူးတကယ်ကိုဖြစ်ခဲ့တာလူကြီးသာလို့ဆိုဒါအပြင်ပြီးခဲ့တဲ့ရက်တွေကလည်းအရှိတောင်းတိုင်းနယ်မြေအရှိတောင်တိုင်းစစ်ဌာနချုပ်ရတခဌာနချုပ်အတွင်းမှာဖျားစင်ပေါ်မှာရွှေဖြုံသီးကိုတင်ပြီးရေရေချေခိုင်းတာတွေအေယာဝတီတိုင်းအနောက်တိုင်းအနောက်တောင်တိုင်းစစ်ဌာနချုပ်နာတခအရာရှိအိမ်ရှိတွေမှာလန်ခင်းကြောက်ကိုရွှေချပူစော်ကရေရေချေခိုင်းတာတွေလုပ်ခဲ့တယ်အဲအဲ့တဲ့အစမ်းကြီးတွေကိုထက်ပြီးတော့ရှိသေးတယ်ဗျနဘာသာတစ်ထန်ဌာနချုပ်ရုံကထုတ်တဲ့လာဝတစောင်းလာဝဆိုပေမဲ့အကုန်ပြန်လာပါပဲလာဝတစောင်းမှဆိုရင်တိုင်းနဲ့ပြည်နဲ့အကုန်လုံးတလအတွင်းအိုးအောင်ငှက်ဆဲကောင်းအရှင်ဖမ်းပေးရမယ်ဆိုတဲ့ရေရေတိုင်းညွန်ကနေမှတဆင်ခရိုင်အေဒီများဦးစီးများထင်ထဆင်ကိုဖြန့်ဝေရတဲ့သေးကြစွာစုံစမ်းထောက်လန်းကြည့်လိုက်တော့ဘုဒ္ဓဘုကျင့်ဆိုးရဲ့ရေရေအတွက်ဆိုတာတော့သေးကြတယ်အိန္ဒိယပေရင်ပညာရှင်ကခိုင်းထားလို့အိုးအောင်ငှက်ဆဲကောင်းရေရေဘာလဲဆိုတော့အုတ်ချိုကြီးရန်နေရာမှာဩဇာလွှမ်းမိုးနိုင်အောင်လို့လေဗျလာလာကြည့်သေးရဲ့လုပ်ပုံကဩငါမရရင်လည်းအုံနီကအမှုန်ကျိဩဇာတိနဲ့ရောစာပြီးတော့အကြံပေးလိုက်ခြင်းသေးတယ်အဲ့ထဲအများကြီးကိုကြံသေးတယ်ပြောရရင်ဖြင့်တူတင်းလာဆိုတော့လေဘယ်ကမလဲဘောမပေါင်းတိုက်တောင်းကလူတွေအကုန်ပါသဘောဗျာဟိုနေ့ကဆိုလဲဘောမငါးမင်းဆွေတယောက်အေးရင်ကျူးနေတာတွေးလိုက်ကြတယ်မဟုတ်လားအဲတိုက်ရ3လေးတောင်လက်မက်ကလည်း4တောင်တောင်ကြက်ကသားကြီးတွေရှိတယ်အဲ့တောင်ကြက်ကသားကြီးတွေလည်းခင်ဗျားတို့မဖောက်ထွက်နိုင်ဘူးလားအဲပါတယ်တက်အင်အား၄၅တောင်၅တောင်တန်ချက်ကအကားကြီးတွေရှိတာတော့မဖောက်ထွက်နိုင်ကြဘူးလားခင်ဗျားတို့အင်အားကအများကြီးရှိတာ
we hang on it on lean in a wine pillu jara way, Balu, a pouter jara lay. Eh, Dola Bankunes who lend that to your ins will be Balu Lulagu Bea lay. A big hand tidy, Balu Palma Trajara lay, Palma Trajara lay so be your hands will be a mo like dama. Near ye net, not she your be, but that head on when Bobby or Biantuala. เอ้าเดมาตะมันโดนโคบอกไล่ขึ้นมาดิเป็ดดารู้ญ่ญีญีบ่มาจากองสู่ล่ะนอกเปียผอกถั่วลงไม่อยากอู้สู่เลยผอกชุบไล่จ้าบ่ห่มเหมือนล่ะฮึเผ็ดผอกชุบไล่จ้าบ่ตู่ๆโคนซ้ําเว้นโหลเผ็ดผอกชุบไล่ดามาปูพี่รอเส้นพี่เอาเผ็ดออกมาไอ้มาเว้ยโตมะเยตะมันรอจีเลยสู่พี่ผิดตัวราบ่งาเม้นสุยโหลก็แลอะยินตรงก็รออะมากันบ่บ่ ကူတော့ပြိုင်ပဲနှစ်သိန်းလုံးကဝိုင်းကန်တာခံနေရတဲ့ကစားကုန်းတွေကဘောဖြစ်သွားရှာပြီ။ငါမင်းဆွေပြောတဲ့လင်းရင်ကြီးတွေစူတာကလည်းသူဘောမအုပ်စုတွေကပြောနေတဲ့မင်းငိုင်ပြောတဲ့စကားယုံစားပြီးရေပန်းစီတီငိုချင်းချက်မှချတန်းတာပြောနေရရှာတာ။သူခင်ဗျာဆင်လီခွေးမျိုးတို့လို့မျော်ဤတန်းတာမှန်စပြီးလွမ်းနေရတယ်။မင်းငိုင်ဆိုတာကလည်းအဖားကောင်းလို့တို့ကိုကြီးဖြစ်လာတဲ့ဘောမအဆန်ချောင်းကောင်းဖွာတော့မှ
ပါဆောင်ငားတယ်အဲ့ဒါကလည်း1990ပင်လယ်ကူးစစ်ပွဲမှာစကတ်ဒုံးမြန်ဆိုတဲ့ဟာပဲအဲ့ဒါကိုမှကော်ပြီးဗားရှင်းလုပ်ထားတာငရွှေခစ်လှန်လှန်တောက်စင်တုံးကငမန်းတို့အုပ်စုကရှိုးစီပါပါစီကနေတကူးတကသွားဝယ်ခဲ့မြောက်ကကြီးငတ်နေတော့ကိုတော်ထဲမှာထားဖုံတင်တာပဲအဖက်တင်တယ်အဲ့ဒီဟာဆောင်ငားဆိုတာကမြမာကစမ်းနဲ့လဲခဲ့တဲ့ဟာသုံးလုံးတစ်လုံးမှာအင်ဂျင်အောင်တယ်ဆိုပဲအဲ့ကောင်တွေကရုရှားပြန်ဘူဇုံတွေကိုဖြတ်ညက်ကပ်ပြီးတော့ made in Burma ဆိုပြီးတော့ပြန်ထုတ်တာနှစ်စဉ်မလာ28ရက်တရောင်းစားညီလာကမှာထုတ်ပြစရာတစ်ခုနေနဲ့တင်ထားရတယ်ဟာဒီအင်ဂျင်အောင်တဲ့တစ်လုံးကြတော့အနမ်းပါမှာထုပစ်ခံလိုက်ရသေးတယ်ဟန်ကိုင်းမရှင်းမှုလို့ပြစ်တခြားထိတခြားပါပဲကျွန်တော်တို့တုပ်ပြီးလို့ပဲမချောင်လွဲတဲ့ဆိုတာမျိုးမြို့တွေကိုတော့ပြစ်မလွဲမှုလို့ဒင်းတို့လို့မြို့ဖြတ်အာမီတွေအတွက်တော့အသုံးကျတယ်လို့ဆိုနိုင်တာပေါ့ဗျာနောက်တစ်ခါကာကနကဒီမှာငနေတဲ့ကောင်ကလေရင်မြန် PC မြောက်တော့တခုကိုထုတ်ပြတယ်အာရာဘီစာရိနဲ့မလို့ဝီဝီတို့မဘာသာတို့တွေညိနိုင်ပြီပဲမဘာသာတွေလည်းအသက်လူပြေးနေရတာမလို့ဤမပေါက်နိုင်တော့ဘူးလေဆိုပြီးမင်းငိုင်ဖြည့်သိမ့်နေရတယ်အဲ့ကောင်ကလည်းရှာဟက်ပါရှန်မိတ်ကာမကာစီဒရုန်းနဲ့ပြောရရင်တော့ပြင်သူကပေါက်ကွဲပြီးကုန်ပလုံတော့တာပဲကိုနေနာသုံးစင်းစာဝယ်ထားတဲ့ထားပါလွန်ရောကြုံရောမှာဆယ်စည်းပေါ့ဘလို့ပဲပြင်မလဲဆိုတော့ပျောက်ကြားစစ်မလို့တက်ကက်ကအသေးမရှိဘူးတဲ့ဗျာဒါကြောင့်ဖော်လျှော်ရမ်းပြရတယ်မိန်းကဗတ်ချက်ဖတ်ဖို့ပါပဲဒီကကတော့အဲ့မှာဒါတော်မှာအီရန်ကဒေါ်လာပဲလက်ခံတာမလို့ရုရှားစီကနေပတ်ဝယ်ရတယ်ရုရှားကယူကရိန်းစစ်ကိုတားထားနေလို့တိုးချိုပြီးတောင်းပန်ရတယ်တပုံစားသေးတာမလို့သဘောပါပဲအဲ့တော့ပြောချင်တာငါးမင်းဆွေအာကူတန်းတနေတဲ့တခိုးကြီးများရဲ့တက်မတော်အကြောင်းပြောကျင်တာပဲတစီတစောင်းငါးမင်းဆွေတိဖို့ပါပဲငါးမင်းဆွေလိုပဲဘောမအပေါင်းတိုက်တောင်းကလူတွေလဲချိတ်ခါပူဆွေရတက်မီလောင်မြိုက်နေကြသူတွေလဲဒီအကြောင်းသိကြစီပေါ့သူတို့မာတဲ့ဘောကဘောမီကြီးကြီးဖြစ်နေတော့လောင်မြိုက်ကုန်ကြပြီပေါ့ခုတော့ဝစ်တွေလဲလဲကုန်ကြပြီလေကဲတစ်ဖက်အသင်းကတော့ဝါစီပြင်ရင်ရင်ဘတ်စီဒီကျုံပွဲချငိုချင်းချနေရပြီကိုဘက်ကလဲအပေးယူမျှမျှတတလေးနဲ့ကစားကြဖို့စီလုံးကြဖို့လူသေးတယ်ဗျစေနာအကျိုးပို့ပြီးနှိုးစော်ပြရစီအောင်တဦးကောင်းတယောက်ကောင်းခြေစွမ်းကောင်းလူစွမ်းကောင်းလှုပ်ချင်တဲ့စိတ်တွေလျှော့ပြီးတသင်လုံးအပေးယူမျှတောင်းကစားကြရင်လည်းအောင်ပွဲကိုအတူလျှောက်လန်းကြအောင်ဗျအကြီးတော်ဘုံကအိမ်ပြန်လမ်းပေါ်ရောက်နေပြီ